တော့စိတ်မကောင်းပါဘူး။ဘာကြောင့်လဲဆိုတော့အဲ့လိုပေါ့နော်ဒီအလွန်အပေါင်းဆုံးပေါ့ဒုက္ခရောက်ပါတယ်အဲ့တော့အဲ့လိုမျိုးတော့မဖြစ်စေချင်ပါဘူးအလူငယ်တူဆောင်လေးအများကြီးပေါ်လာတာတော့ကောင်းပါတယ်အန်တီတို့လည်းကြိုဆိုပါတယ်ဘာဖြစ်လဲဆိုတော့ဒီတိုင်းအဟောင်းကြီးပဲဆိုလို့ရှိရင်လူတွေကပြင်းနေမှာပေါ့အသေးသေးကလေးတွေပေါ်လာရင်ဆိုတော့ပို့ပြီးတော့ကောင်းတာပေါ့အန်တီတို့ကတော့ welcome ပါအခုဒီဘက်ပိုင်းမှာတော့နီးစနစ်တွေကအရန်တိုးတက်လာတယ်ဆိုတော့အဲ့လိုအတန်ပိုင်းဆိုင်ရာတွေရောဘာတွေရောပေါ့နော်အဲ့ဒါဆိုလို့ရှိရင်လည်းကိုရီးယားကိုမကြိုက်တဲ့နေရာဆိုလို့ရှိရင်ပြန်သွင်းလို့ရတယ်ပေါ့ရင်ခက်ကကြတော့အဲ့လိုမျိုးတိမ်မဟုတ်ဘူးလေဟုတ်ဆိုဒီဘက်ကတော့နီးပညာပိုင်းပို့ပြီးတိုးတက်လာတဲ့အတွက်ပို့ပြီးတော့မှကောင်းလာတာပေါ့အခုလိုဇကားမျိုးကိုထုတ်လုပ်ဖို့ထုတ်လုပ်သူတွေအများကြီးပေါ်ပါစေလို့တော့ဆုတောင်းပါတယ်ဘာဖြစ်လို့လဲဆိုတော့ဒီလိုမျိုးထုတ်လုပ်ဖို့ဆိုတာတကယ်တမ်းကျတော့ရန်လဲရင်းနှီးတဲ့များတယ်ရန်လဲတာဝန်ကြီးတယ်ပေါ့ဒီလိုလူမျိုးတွေအများကြီးပေါ်ပေါက်လာတာကတော့ပို့ပြီးတော့ကောင်းပါတယ်ပို့ပြီးတော့လည်းပေါ်ပေါက်ပါစေလို့လည်းဆုတောင်းပေးပါတယ်